Hello အားလုံးပဲမင်္ဂလာပါဒီနေ့ကတော့ Blind Mouse ကိုဆုံးစီကိုပြပါမယ်တရားလေးကတော့ဘာ Blind Mouse ကိုဒီမှာတရားလေးကတော့ဒီတောင်းရနာ Blind Mouse နာလေးကတော့အဲ့တော့နာလေးကိုစားပါလိုက်တာပြာလေးပေါက်ချင်လေဆိုတော့ဒီပြာလေးပေါက်ချင်လေဆိုတော့ပြာလေးပေါက်ချင်တဲ့ပိုင်းရဝါလည်းပြချင်တာပေါက်ချင်တယ်ပေါ့နော်အကောင်ကပေါက်ချင်ပါလေပြာလေးထောင်းလာပါရဲ့ချစ်လာလေးပြာလေးအနမ်းမပါဘူးဟာနော်အနမ်းမပါတော့ဒီဟာလေးကိုပြာလေးပေါ့နော်ထားပါမယ်ဒီမှာဝါဒီမေးပြီးပါစဆင်းရလွယ်ပြောပါတော့ဟိုကနဲ့ဆင်းရလွယ်ပြချင်တာပေါက်ချင်ပါလေโอเคအမေနဲ့စီခိုင်းနဲ့အောက်ကကြာလေးနဲ့ပေါက်ကောင်းလို့နော်စင်ပေဝါလေးပါအကြည့်ရနဲ့ထုတ်လိုက်ကြပါဒါလေးရတော့ပါလေတိုက်တယ်နောက်ကိုစားဆိုင်ပါရဲ့ပြင်ကြမယ်ဒီမှာရပြီဆိုရင်တော့ဒီမှာတော့တရားလေးတစ်ခုရတယ်ဒီဒါလေးနဲ့အမဲလေးနဲ့ so cute ဒီမှာလေးပဲကောင်းနေစားနေတယ်ဒါရီပေါ့နော်ဒါရီကအနက်ပါတယ်သူ့လည်းမဖလာဝတ်ပေးထားတယ်ပေါ့နော်ဝတ်ပေးထားပါတယ်တော့ဝတ်ပေးလိုက်တယ်အဲ့ဒါတော့ရှက်ထားပေါ့နော်ဒီမှာဒါရီကကြည့်ပြောထုတ်တာမဟုတ်ပါဘူးကျွန်မရက်ပြီးတော့တရားလေးကိုဝတ်ပေးရပါတော့ဘယ်လိုပြရလဲမသိတော့ကျွန်တော်ဝတ်ခိုင်းရပါဒီမဲလေးကိုပို့ဆိုင်ရမဲလေးကိုပို့လို့ဒီဆိုင်ရကောင်းတော့ရနေရက်ပြီးထောင်းလေးနဲ့မူးရတာဆက်အနည်းလုံးလေးရတယ်နော်ဆက်ကောင်းတယ်ပြီးတော့ကွာလာလေးရတယ်ဆက်လေးပေါ့နော်အသားလေးရင်ကောင်းနေဒီပြာလေးကိုပြောရမယ်ဆိုရင်တော့သူ့ရဲ့စင်ပေဟာပေါ့နော်ကလေးပြပါမယ်ဒီပြီးသွားပြီဆိုကလေးပြပါနော်ဒါရီကနာတော့ပဲဟွာလီပေါ့နော်ပြမယ်နော်ဒီပြာလေးကနာနောက်ကဒီ possession လေးနဲ့ဒီဟာလေးရရှာတယ်